အကြောင်းတရားအပြင်ခန္ဓာ၅ပါးတို့ရဲ့နော်ဝိဇာရဏဥပါဒသင်္ခါရကံအစရှိတဲ့အကြောင်းတရားတွေထင်ရှားဖြစ်ခြင်းကြောင့်အကျိုးခန္ဓာ၅ပါးထင်ရှားဖြစ်ပုံကိုရှုတဲ့ဉာဏ်ကပစ္စယတော့ဥဒိယတဒနာဉာဏ်နော်ဝိဇာရဏဥပါဒသင်္ခါရကံအစရှိတဲ့အကြောင်းတရားတွေနောတဘာဘယ်တော့မှမဖြစ်သောချုပ်ခြင်းဖြင့်အနုပါဒនិရောဓသဘောအပြင်ချုပ်ငြိမ်းသွားခြင်းကြောင့်အကျိုးခန္ဓာ၅ပါးတို့ရဲ့နောတဘာဘယ်တော့မှမဖြစ်သောချုပ်ခြင်းလို့ခေါ်ဆိုအပ်တဲ့အနုပါဒនិရောဓသဘောအပြင်ချုပ်ငြိမ်းမှုကိုရှုမြင်တတ်တဲ့ဉာဏ်ကပစ္စယတော့ဝယတဒနာဉာဏ်ပစ္စယတော့ဥဒိယတဒနာဉာဏ်ပစ္စယတော့ဝယတဒနာဉာဏ်ဒီနှစ်ခုပေါင်းလိုက်တော့ပစ္စယတော့ဥဒိယဘယတဒနာဉာဏ်ဒါကတစ်ခုနော်နောက်တစ်ခုကအကြောင်းခန္ဓာအကျိုးခန္ဓာ၅ပါးတို့ရဲ့ခဏမစတသက်သက်ဖြစ်မှုကိုရှုနေတဲ့ဉာဏ်ကခဏတော့ဥဒိယတဒနာဉာဏ်အကြောင်းခန္ဓာအကျိုးခန္ဓာတို့ရဲ့ခဏမစတသက်သက်ချုပ်ပြနေမှုသဘောကိုရှုမြင်တတ်တဲ့ဉာဏ်ကခဏတော့ဝယတဒနာဉာဏ်ခဏတော့ဥဒိယတဒနာဉာဏ်နဲ့ခဏတော့ဝယတဒနာဉာဏ်နှစ်ခုပေါင်းလိုက်တော့ခဏတော့ဥဒိယဘယတဒနာဉာဏ်နော်ဥဒိယဘယဉာဏ်ပိုင်းမှာရှုရမယ်ရှုခွက်ပဲအဲ့ဒီရှုခွက်နှစ်ခုကိုနော်ပစ္စယတော့ဥဒိယဘယတဒနာဉာဏ်ခဏတော့ဥဒိယဘယတဒနာဉာဏ်ခေါ်တဲ့ဒီဉာဏ်အမြင်နှစ်ပါးနဲ့ပြည့်စုံအောင်ဝိပဿနာဘာဝနာကမ္မဋ္ဌာန်းကိုစီးပြနေတဲ့ယောဂဝတ္တရပုဂ္ဂိုလ်ရဲ့တဏ္ဍမသစ္စာ၄ပါးထင်ရှားလာဖို့အပိုင်းကိုညကပြောခဲ့ပြီးပြီနော်ဒီနေ့ဤ၄ပါးထင်ရှားဖို့အပိုင်းကိုဆက်ပြောရဒီတော့ဝိပဿနာဘာဝနာကမ္မဋ္ဌာန်းစီးပြတဲ့ပုဂ္ဂိုလ်အထူးသဖြင့်ကြောင်းကျိုးဆွနှံမှုပရိစ္ဆာသမုပ္ပါသဘောတရားတွေကိုလက်တွေ့ရှုနေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍမဒီဤ၄ပါးကအမတ္တအရေးကြီးပါတယ်နော်အရေးကြီးတဲ့အတွက်ဒီခုလိုအကြောင်းတရားတွေထင်ရှားဖြစ်ခြင်းကြောင့်အကျိုးတရားထင်ရှားဖြစ်ဖို့အကြောင်းတရားတွေချုပ်ငြိမ်းခြင်းကြောင့်အကျိုးတရားချုပ်ငြိမ်းဖို့ကိုလည်းရှုတယ်အကြောင်းကြောင့်နှစ်အလုံးတို့ရဲ့ဖြစ်မှုပြည့်မှုချုံးမှုတွေကိုလည်းရှုတယ်အဲဒီလိုရှုတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍမှာဒီနည်းလေးပါထင်ရှားလာပုံနဲ့ဆက်ဆက်ပြီးတော့ဝိသုဒ္ဓိမေအတ္တကရာဒုတိယတွင်သမင်းနဲ့268မှာဘယ်လိုဖွင့်ဆိုထားလဲပစ္စယတောသတ္တဥဒိယတတရေနဧကတနေယောပကတောဟောတိဟေတုဖလတံပါဠိနသန္တနတအနုပိစေတဝဘောဓတောပစ္စယတောအကြောင်းတရားအဖြစ်ဥဒိယတတရေနဖြစ်မှုကိုရှုမြင်ခြင်းဖြင့်အကြောင်းတရားအဖြစ်ဖြစ်မှုကိုရှုတယ်ဆိုတာဘာပြောတာလဲဝိဇာတနာဥပါဒသင်္ခါရကံအစရှိတဲ့အကြောင်းတရားတွေထင်ရှားဖြစ်ခြင်းကြောင့်အကျိုးခန္ဓာ၅ပါးထင်ရှားဖြစ်ပုံကိုရှုမြင်တာပြောတာနော်ပစ္စယတောအကြောင်းတရားအဖြစ်ဥဒိယတတနေနဖြစ်မှုဥဒိယကိုရှုမြင်ခြင်းဖြင့်အတ္တထိုယောဂဝဇ္ဇရာပုဂ္ဂိုလ်ရဲ့တဏ္ဍ၌ဧကတနိယောဧကတနိတိဘဂတောထင်ရှားလာသည်ဟောဒီဖြစ်၏ဧကတနိထင်ရှားလာတယ်ဘာကိုဧကတနိခေါ်တယ်ပြီးတော့မှဘုန်းကြီးထပ်ပြောပါမယ်နော်ဘာကြောင့်လဲဟေတုဖလသမ္ပန္နိနာအကြောင်းတရားနှင့်အကျိုးတရားတို့၏ဆက်ဆက်နေခြင်းဖြင့်တန္တနတယုံနတန္တအစဉ်ဤအနုပိစေတဝဘောဓတောမပြမဲဆက်ဒလဇတ်ဖြစ်နေခြင်းကိုသမ္မာတိတိဉာဏ်ပညာဖြင့်ကိုယ်တိုင်ဖြင့်မောတွင်ဖောက်သိမြင်ခြင်းကြောင့်ဒီအကြောင်းပြထားတယ်ဧကတဏီဘယ်လိုထင်ရှားလာတယ်ဆိုတာနဲ့ပတ်သက်လို့အကြောင်းပြထားတာကအကြောင်းကြားနဲ့အကျိုးကြားကိုဆက်ဆက်ပြီးတော့ယုံနာတန်တန်အစဉ်ကမပြတ်မစဲဒလဇတ်ဖြစ်နေပုံကိုဥရိယဘယဉာဏ်လို့ခေါ်ဆိုအပ်တဲ့သမ္မာတိတိဉာဏ်ပညာဖြင့်ကိုယ်တိုင်မျက်မှောက်ထွန်းပေါက်သိနေတဲ့အတွက်ကြောင့်ထိုယောဂဝတ္တရပုဂ္ဂိုလ်ရဲ့တန်တမဧကတဏီထင်ရှားလာတယ်။ဘာပြောရလဲဒီဧကတဏီအဲ့ဒီအပိုင်းကညကဘုန်းကြီးပြောခဲ့တဲ့ပရိစ္ဆသမုပ္ပါရှုခွင့်နဲ့ပတ်သက်ပြီးလက်တွေ့ရှုနေတဲ့ပုဂ္ဂိုလ်များကတော့သဘောကျလက်ခံမှာဖြစ်ပါတယ်နားလဲလည်လိမ့်မယ်။မရှိဘူးဆိုတဲ့ပုဂ္ဂိုလ်တွေကတော့ဘာပြောလဲဆရာတော်တရားတွေလည်းများလိုက်တာဗျာဘယ်မှတ်မိမလဲတဲ့ဟ
Wari phone male mati ure sura benne lo male digai digai une tane phone ro pyo lai pare siyarama myara ro mho ba bu ko ka mya phit aung ko ka kan ni thuro ke de atwet ko ta ma mya nida ai mya ni de atwet di mya nida ko mya aung pyan shu ni yata so yin phit lai pare no di do ekanta ni sura ka nya ka chong chong sun de bu prisa mobba thabo tya de ko Pisoba hara leva lo kosu ate kama homa ajo wini re hara leva ka lisa biro ate ko dasubi yona ni tezi dwa po nyaka pyo ke no tezi dwa lai de chingama miwani gala yeji tisa kai ma tisi ni de yona ati tezi bibi eri yona ni tezi bi de boko ka she desin tabi hoba ko lan yona ni tezi lai de ka ate bwa maradana zo achingama lubwa ko yause me swa in tati api awa shi ni de tu myo myo do kanye swa in jo Kama name gri name kore ayang do myo de myo myo thin ni bare no eri name takhu ko di Waidarana upada thikara kani ko sha phwe pho ya atwet achikan taw chet phit de edi do nya ka pyo khe de yogi yeပုံစံထောက်ကြည့်လိုက်တော့သူကဘာနမိတ်ထင်နေတယ်ဇီရီတော်တစုမှာဘယောင်းနိုင်အတော်လေးတခုမိလှူဒန်းပူဇော်နေတဲ့အာယုံပေါ်လာတယ်နော်ဒါမှတ်တာအဲ့တော့လူရန်ပူဇော်နေတဲ့အချိန်ကမှရှေ့တဆင့်တက်ပြီးတော့ယုံနာလေးသိသိကြည့်လိုက်တော့ဘာသွားတွေ့လဲသာမိသဗ္ဗ3ယောက်လူရန်ပူဇော်နေတယ်သာမိသဗ္ဗ3ယောက်ရှိတော့သူကဒီနေရာမှာသူအာယုံနမိတ်ထဲမှာလူက3ယောက်ထင်နေတယ်ဘယ်ပုဂ္ဂိုလ်ကမိမိလဲလို့သိဖို့မလိုဘူးလားလိုအပ်လားအဲ့တော့သိချင်ဘယ်လိုလုပ်ရတယ်လဲဆိုတော့ဥပမာနံပါတ်1ကလေးဆိုတော့သားငယ်လေးဖြစ်တဲ့ကလေးရဲ့တန်တမာတီရှိနေတဲ့ဓာလေးဘက်ကိုလှမ်းသိသိရတယ်သိသိပြီးအဲ့ကလေးတန်တမာတီရှိတဲ့ဓာလေးဘက်ကိုသိသိပြီးတမာတိထူထောင်လိုက်ရင်ရှေ့ရှေ့တမာတိတို့ရဲ့စွမ်းအားကြောင့်ပေါ့နော်ရှေ့ရှေ့ကလေ့ကျင့်ထားတဲ့အချိန်ဝါကြောင့်မကြခင်ယုတ်ကလအမှုံလေးတွေတွေ့မယ်တွေ့လိုက်တဲ့အချိန်ကမှဒီယုတ်ကလကလေးတွေကိုထပ်ခွဲလိုက်တော့ယုတ်ပရမတရားရပြီရပြီးတဲ့အချိန်ကမှအဲ့ဒီကလေးရဲ့နှလုံးအိမ်အတွင်းမှာတည်ရှိနေတဲ့ဟရိယဓာတကကလနဲ့တကွာသောဟရိယဝတ္ထုယုတ်ကိုမြင်အောင်သိသိရတယ်ဟရိယဒီကလေးရဲ့တန်တမာတည်ရှိနေတဲ့ဟရိယဝတ္ထုယုတ်ကိုသိသိလို့အောင်မြင်ဒီဟရိယဝတ္ထုယုတ်ကိုမိတွယ်ပြီးဖြစ်ပေါ်နေတဲ့အင်းရှင်ဘွေမနောအကြည်ဓာတ်ကိုလည်းတစိမ့်တရိသာအဖြစ်သိသိလို့ရတယ်အဲ့ဒီဘွေမနောကြည်ဓာတ်ကိုသိသိလို့ရတဲ့အခါမှာဘွေမနောကြည်ကိုရှေ့ဘက်တိုးကြည့်နောက်ဘက်ဆုပ်ကြည့်အဲ့လိုကြည့်လိုက်လို့ရှိရင်ဘွေမနောအကြည်နှစ်ခုတို့ရဲ့အကြမ်းမှာဖြစ်ပေါ်သွားတဲ့ဝိတိစိတ်နံတရားတွေကိုလည်းတစိမ့်တရိသာအဖြစ်သိသိလို့ရပါတယ်သိသိလို့ရလိုက်တော့ဒီယောဂဝတ္တပုဂ္ဂိုလ်အနေနဲ့ကအဲ့ဒီကလေးတန်တမာတည်ရှိတဲ့ယုံနာကိုသိသိပြီးတဲ့အခါမိမိရဲ့ယုံနာနဲ့အစဉ်အတန်အတ္တိကျိုးလေးတစ်ခုကိုတန်းထားတဲ့ကဲ့သို့အစဉ်တန်တစ်ခုတည်းဟုတ်မဟုတ်ကြည့်ရတယ်ကလေးရဲ့ယုံနာတန်တန်အစဉ်နဲ့မိမိရဲ့ယုံနာတန်တန်အစဉ်နဲ့ကအစဉ်တန်ချင်းဆက်ဆက်မှုမရှိဘူးဒီလိုဆိုရင်တော့ဒီကလေးဟာမိမိမဟုတ်ဘူးတောင်မှန်းလို့ရတယ်နောက်တစ်ခုအမျိုးသမီးကိုသူကဒီဘဝမှာအမျိုးသမီးဖြစ်နေတော့အဲ့ဒီမှာဇီရိမဝေဝိဇ္ဇလုံးနေတဲ့ဒီအမျိုးသမီးရဲ့တန်တမာတည်ရှိတဲ့ဓာကြီးလေးပါးကိုလည်းသိသိပြီးအလားတူပဲယုတ်တင်တန်လေးသိသိလိုက်တဲ့အခါအဲ့ဒီအမျိုးသမီးရဲ့ယုံနာတန်တန်အစဉ်နဲ့လည်းသူ့ရဲ့ယုံနာတန်တန်အစဉ်နဲ့အစဉ်အတန်တစ်ခုတည်းမဖြစ်ဘူးအကြည့်ကျိုးလေးတစ်ချောင်းကိုသွန်တန်းထားသလိုဖြစ်ပြနဲ့လာနေတဲ့အစဉ်တန်းကတစ်ခုတည်းမဖြစ်ပြအောင်မဖြစ်ဘူးဆိုရင်ဒီအမျိုးသမီးရဲ့ယုံနာဟာလည်းသူ့ရဲ့ယုံနာမဟုတ်ဘူးဆိုတာသူကသိနိုင်တယ်သိနိုင်တော့ဒီအမျိုးသားလုပ်တဲ့ပုဂ္ဂိုလ်လှမ်းပြီးတစ်ဆင့်ကြည့်ပြန်တယ်ယောသတဏ္ဍမတည်ရှိနေတဲ့ဓာလေးပါးကိုသိသိပြီးတော့သမာဓိကိုထူထောင်ပြီးယုတ်တိဏ္ဍာနေဆက်သိသိလိုက်တဲ့အခါဒီအမျိုးသားတဏ္ဍမတည်ရှိနေတဲ့ယုံနာတဏ္ဍအစဉ်နဲ့သူ့လက်ရှိနောက်ဆုံးအမေဝမ်းတွင်းမှာတည်ရှိနေတဲ့ယုံနာတဏ္ဍအစဉ်ဒီနှစ်ခုကတစ်ဆက်တည်းဖြစ်နေတယ်တစ်ဆက်တည်းဆိုတာကမြဲတယ်လို့ဘုန်းကြီးမဆိုလိုဘူးနော်ဖြစ်ပြန်နဲ့လာနေတဲ့ယုံနာတဏ္ဍအစဉ်ကအစဉ်အတန်းတစ်ခုတည်းဖြစ်တယ်အဲ့အစဉ်တန်းတစ်ခုတည်းဖြစ်တာကိုဧကတ္တနီးလို့ခေါ်ပါတယ်နော်ရှေ့ယုံနာအစဉ်ကရှေ့မှာဖြစ်ပြီးပြတ်သွားတာပဲနောက်ယုံနာနဲ့ဘာမှမဆိုင်ဘူးဒါပေမဲ့လို့နောက်ယုံနာကလည်းဖြစ်ပြီးပြတ်သွားတယ်နောက်ယုံနာတန်တန်အစဉ်တစ်ခုထပ်ပေါ်တာပဲပေါ်ပြီနဲ့လို့ရှေ့ယုံနာတန်တန်အစဉ်နဲ့နောက်ယုံနာတန်တန်အစဉ်တို့ကအစမပြတ်ဆက်ကဖြစ်ပေါ်လာတဲ့အစဉ်တန်တစ်ခုအဖြစ်နဲ့သွားမြင်တယ်အဲ့ဒီလိုဆိုရင်တော့ဒီယုံနာတန်တန်စီဒီမိမိရဲ့ယုံနာတန်တန်အစဉ်ပဲလို့သူကနားလည်သွားတယ်ပိုးပြီးနားလည်တာကယောဂီတော်များဝန်ခံတာကတော့ရှေ့ဘက်ကိုအဲ့ဒီမသိမီရှိပိုင်းတဲ့ကိုယုတ်တိဏ္ဍာနေသိသိပြီးတော့အဲ့ဒီကနေတကကုလက်ရှိမိမိပြစ္ဆုတ်ပံအခြေအနေတိယုတ်တိဏ္ဍာနေကိုတစ်ဖန်ပြန်သိသိအဲ့ဒီလိုခောက်ပြန်သိသိလိုက်တဲ့အချိန်ခါမှာဘာပြောလဲရှင်းဘဝကစိတ်နေစိတ်ထားလေးတွေနဲ့ဒီဘဝကစိတ်နေစိတ်ထားလေးတွေတစ်ထပ်တည်းလိုဖြစ်နေတယ်
Hubaga Dwala Gide, Diwama, and Twataka Traji. Hubaga Ida Misria to Bioni, the Boga, the Bobane, Ida Misria, to Bioni, she wearing a Kapala. Huma Gone that in Rauri and the Ridvani Vinyas, Gone that in Wimila and Boga, the Bobane, in Rauri and the Ridvani Vinya, that Swan Indiga, Gabi Balare, and the Sitadiga, Numian Piomi. She don't got Moa don't got Chikere, sick as in Lidia. The woman did it as in the attendant. Totally bones and two needle go yogi to Kanyanga Okanja, no? Later, any little did and where anyone to got Bapile. She Yonan Danda as in it, no Yonan Danda as in it. As in them with your Pensaga Sega, Jimyaza, she need to go Udia, Tatana, Nyalo, Coso, Adja, Tamadidi, Yambi. Going Yamo Twimbo did it and two yoga was a book with Mandama. You got a neat in Salavari. As in then the Kurelu, no? Now you could nanda dandy. Anybody, you got that neat in Salaro, but who the hell means you no? And Santo to Dara also that in Bazahadi. And Santo to Egada neat in Salado a canet. Though to Dara alone Gomonzoa. Also that they also that they go Bazahadi Bazona E. Also that they go Bazona. Also that did is a Barbara. Did you know that? Who do they look at water? No matter Kawaii, Madro Bello Jujo. But once I became a count Yama Messi, the call who Bama Mishiva would. That also that take the money. No? They live Yadore, Hubama Bama Messi would, you said it, and you will go. Gong you pay and got it. Pardon, the web one brilliant good legend. Maybe the actual one in the young and they will let Lady Luya. But in the Nigani, whoever man did in the young and let Lady Luya. Then you look at it, Jingama, whoever got young and thunder and singer, you got young and thunder and singer, as and dentist to Kura Junior. Not the cook, whoever got young and thunder and the machine, a young daddy got young and thunder and the machine, a joke and Navago, people love or Jesus Gubirago and Miene. Miene adventure, Nibogo, the Mandama. They live Yadwa and was a Bacana Count Jama, the call by Bama, Mashiva Busu that the Oseda Yushioma. Machine, go Chitago, me navy. Hold on. Mama did in and Goremia Temple. Then the Britain movement, she was the Lady go better than Yama, a gold landed to cook any valley. The Lumachuga and Divago, Miabu, Yagale, Dija, Honey, no? Tell you. You got that knee. Sanitaria, that Toboya, Manda Martinsa, Lavazi. He ain't got that he goes in it, Nomadidi, Yanga. Was or a mechanic count Jamba, see the Kohobe Bama, Mashiva Hulu, you son needed Osida, did he go? Gongoni person, Nangare, a Jew machine, see that. She said, Didn't you were at Madi, Logama, Yaisi? Pony, she don't go to Madame Baba, when you do your other Chingajaro Mahuga. Bogo, they say out her, Pony got DC with Yad so far, no? She don't go to Boyo Nangama Yola, the Yoda Alon Luluga, Buddha Badaji, the Yudis and Buddha Badavelo, which is a logo, then we will not see the Yali have. We are the Chingajaro Madru Bureau. Damo town near Joe, she and the good town to your visa. Eddie down to your Loma, Buddha Badaga, Damo dear, nothing love Vesiba. Poido, she was in a Google needed, that was in Eddie Wadagarod, and Nejin Lausi. Dudia Amianzo Ozugarod, Poido Bandit Diablo Coso at the Muslim Bada Google needed the Muda Uzupita, do a number of Lausi. Kriangaro Machine Lausiare. January got a Badame, you want have you. I know you want that, the man Diego, Boyo, Tension near Dobo Drogo, Mangane, Adinago, Bede, near Ma, the John Joseph of Blizzard Mubaga, Amata and Dowemari. The Galo did the John Joseph of Blizzard Mubaga, what Yari go through it. Adinia Madila or Mimiro Baga, Yosom Betaye. The Limbiador and so that the Osida, Diti Jiha, come on through Pesano, Yashi, Pama, Chipari. No, did you think Hamari made you were at the Mari, Badame, Mari, Sila, home power, no? To go along with the Badamedi, Droli, Yala, a same penchilla Mare. Pevada Goma didn't get Yungi Yen, Sitale, Masido. Go where Atames, Sitadile, Masido. Anything come up when you beg up. Pimpo Giro,
ကြောင်းကျိုးဆွနေမှုပြိဿသမုပ္ပါသဘောတရားကိုထိုးထွင်းသိတတ်တဲ့သမာဓိဉာဏ်ရအောင်ထိုပုဂ္ဂိုလ်ရဲ့တန်တမတီလာအောင်သာသနာပြုနိုင်မယ်ဆိုရင်တော့ဒီယုဝါဒအယူအဆတွေဒီတို့ရဲ့တန်တမကင်းစင်မသွားနိုင်ဘူးလားကင်းစင်သွားနိုင်တယ်ဒါသာသနာတော်အတွက်အကျိုးတစ်ခုပဲနော်နောက်တစ်ခုနန္ဒတအနည်းပြောမယ်ခဏတောဥဒိယဒသနေနအနန္တတနိယောပကတောဟောတိနဝနဝနာဥပ္ပဒောဝဘောဓတောခဏတောခဏအဖြစ်ဥဒိယဒသနေနဖြည့်ခြင်းဥဒိယသဘောကိုရှုမြင်ခြင်းဖြင့်အတန်တို့ယောဂဝဆရာပုဂ္ဂိုလ်ရဲ့တန်တ၌နာနတနယောနာနတနိတိပါကတောထင်ရှားလာသည်ဟောတိဖြစ်၏ကတမအဘိကြောင့်ဤဟုမူကားနဝနာအတိအတိဖြစ်ကြကုန်သောပရမတ္ထဓာတတို့ဤဥပ္ပဒါဝဘောဓတော်ဖြစ်မှုဥပကိုသမ္မာတိတိဉာဏ်ဉာဏ်ဖြင့်ကိုယ်ရင်မြင်မောထွင်းပေါက်သိမြင်ခြင်းကြောင့်ဒီခုနကဘုန်းကြီးပြောခဲ့တဲ့ယုံနာတန်တအစဉ်လေးပြန်ကြည့်ပေါ့နော်ဒီပိဿုပံအာဟာရလေးပါးကနေပြီးတော့အတိတ်ဖက်ဒါဆိုပြီးတော့ယုံနာတွေကိုသိသိလိုက်တဲ့အချိန်ကမှအတိတ်ဘဝမှာဝိသဒနာဥပဒံသင်္ခါရကံဆိုတဲ့အကြောင်းတရားတွေကိုပြုစုပြုထောင်နေတဲ့ခန္ဓာ၅ပါးအစစ်အထိလှမ်းပြီးကြည့်လိုက်တော့အကြည့်ကြိုးလေးတစ်ချောင်းသွန်တန်းထားသလိုယုံနာတန်တအစဉ်ကအစဉ်တန်းတစ်ခုတည်းဖြစ်နေတယ်။အဲဒီအစဉ်တန်းတစ်ခုဒီမြဲသလားလို့မေးတော့မမြဲတဲ့အိဋ္ဌာပါဖြစ်ပြီးတဲ့ချက်ချင်းပြတ်တယ်။အဲဒီယုံနာတန်တအစဉ်မှာတည်ရှိနေတဲ့ယုတ်တရားနံတရားတို့ရဲ့ခဏမစက်တည်းတည်းဖြစ်နေတဲ့သဘောကိုဉာဏ်နဲ့မြင်အောင်ကြည့်ရင်ဟိုအတိတ်ကယုံနာနဲ့ဒီပိဿုပယုံနာဒီသည်သို့မဟုတ်အတိတ်ဘဝဝိသဒနာဥပါဒသင်္ခါရကံဒီကိုထူထောင်ခြင်းအချိန်ခါကဖြစ်ပေါ်ခဲ့တဲ့ယုံနာကစရယခုအာဟာရလေးပါးကိုသိသိနေတဲ့ယုံနာအစဉ်အထိယုံနာတို့သည်ခဏမစက်တည်းတည်းပြည့်နေတဲ့ပြည့်နေတဲ့တရားတွေပဲဆိုတာသွားတွေ့လိုက်တော့ယုံနာတို့ရဲ့အတိတ်ထက်ခါဖြစ်နေတာကိုမြင်တဲ့အတွက်ဟိုတုန်းကပရမတ္ထဓာတ်နဲ့အခုပရမတ္ထဓာတ်သည်မတူတော့ဘူးတမျိုးတခြားပဲဆိုတာနားလည်သွားဒါကိုနန္နတ္တိလို့ခေါ်တယ်နောက်တနည်းကတော့အဲ့ဒီစိတ်နဲ့ခဏတိုင်းစိတ်နဲ့ခဏတိုင်းမှာစိတ်စိတ်ကအုပ်စုအလိုက်ဖြစ်တယ်တလုံးနဲ့မဖြစ်ဘူးယုတ်ဒီကလည်းကလပ်ခေါ်တဲ့အုပ်စုအလိုက်တာဖြစ်တယ်တလုံးနဲ့မဖြစ်ဘူးအဲ့ဒီဥပါဒိမှာဖြစ်နေတဲ့ဒီယုတ်တရားနံတရားတွေဟာလည်းအုပ်စုအလိုက်ဖြစ်တယ်တလုံးချင်းမဟုတ်ဘူးဆိုတာကိုမြင်တဲ့နန္နတ္တိကိုလည်းသိသွားပါတယ်နော်အဲ့တော့ဒီနန္နတ္တိကိုနန္ဒနာဒီအကြောင်းနဲ့ပတ်သက်လို့ဘုန်းကြီးသတိရတာလေးတခုဟောရင်းနဲ့သွားသတိရတာပါဒီချိန်တော့ကကိုလေအဲ့ဒီလူသေးလူပြည့်ဝါဒကိုတည်ထောင်ခဲ့တဲ့ဆရာတော်အရှင်ဥက္ကဋ္ဌကသူ့ရဲ့ကပ္ပပြဒနာဆိုတဲ့ကျမ်းစာတစ်ခုအသစ်ထပ်ပြီးထုတ်ဝေဖို့အကြောင်းပေါ်လာတယ်ပရိသတ်ကလည်းတောင်းဆိုနေတယ်တောင်းဆိုနေတဲ့အချိန်ကမှသူကဒီကပ္ပပြဒနာကိုဒုတိယအချိန်လားတတိယအချိန်လားပြန်ရိုက်ဖို့စဉ်းစားတဲ့အချိန်ကမှသူ့ရဲ့လက်ရှိပိဿုပံအယူဆတဲ့ကနည်းနည်းကပ္ပပြဒနာမှာလာတဲ့အကြောင်းအရာတွေနဲ့ကထိတ်တဲ့ဆိုင်ပဲဖြစ်နေတော့သူကဒီသောကိုထုတ်ဝေအောင်မယ်ဆိုတော့ဏိဒန်းတစ်ခုရေးတယ်ရေးလိုက်တော့အဲ့ဒီဏိဒန်းမှာထူးခြားတဲ့စကားလုံးလေးပါလာတယ်ဘယ်လိုပါလာလဲဤကျမ်း၌ဤကပ္ပပြဒနာကျမ်း၌လာရှိသောအယူအဆတို့သည်ရှင်းဥက္ကဋ္ဌဤရှင်းယုံနာတန်တအစဉ်မှာတည်ရှိသောအယူဆတို့သာဖြစ်ပါသည်ယခုယုံနာတန်တအစဉ်နဲ့တည်ရှိသောယခုရှင်ဥက္ကဋ္ဌဤအယူဆများမဟုတ်ပါတဲ့သူကဒီလိုရေးတာရှင်းယုံနာတန်တအစဉ်ကတခြားခုနောက်ယုံနာတန်တအစဉ်ကတခြားသူတော်လိမ့်ပါတဲ့သူရှောင်ထွက်လိုက်တာပဲနော်အဲ့ဒါကြောင့်သူကယုံနာတန်တအစဉ်ချင်းနေအစဉ်တန်းတစ်ခုတည်းဖြစ်ပေမဲ့လို့ရှင်းယုံနာနဲ့နောက်ယုံနာတူသလားမတူဘူးအသက်ထက်ကဖြစ်နေအဲ့ဒီအသက်ထက်ကဖြစ်မှုကိုမြင်တဲ့အတွက်ထိုပုဂ္ဂိုလ်ရဲ့တန်တမာနဲ့နန္ဒတနီးကထင်ရှားလာတယ်အဲ့ဒီနန္ဒတနီးထင်ရှားတော့သူ့မှာဘာအကျိုးရှိတယ်လို့ပြီးတော့အထသုတ္တတရံသတ္တရဒိဋ္ဌိပဇ္ဇရတိအထထိုသောမြင်လက်သောသုတ္တတရံအလွန်ကောင်းမွန်စွာသတ္တရဒိဋ္ဌိသတ္တရဒိဋ္ဌိကိုပဇ္ဇရတိပဲစွန့်နိုင်၏သတ္တရဒိဋ္ဌိကိုပဲစွန့်ဖတ်နိုင်တာဘာဖြစ်လို့လဲသတ္တရဒိဋ္ဌိဆိုတော့မြဲတယ်လို့ယူဆတာအတ္တမြင်သိရင်ပြတ်မတော်ဘူးမြဲတယ်ဘဝတစ်ခုပြီးတစ်ခုပြောင်းလဲနေတယ်လို့ဒီလိုယူဆတဲ့အယူဆခုတော့ဒီယုံနာတန်တအစဉ်မတွေ့တယ်အဲ့ဒီယုံနာတန်တအစဉ်ထဲမှာခိုင်မြဲနေတဲ့အတ္တကိုလိုက်ရှာဖွေကြည့်တော့လဲရှာဖွေလို့မတွေ့ဘူးအဲ့ဒီယုံတရားနံတရားကလွဲ့ခိုင်မြဲနေတဲ့အတ္တကိုတစ်ဆင့်လိုက်ရှာလို့မတွေ့ဘူးယုံနာတန်တအစဉ်မရှိတယ်အဲ့ဒီယုံနာတန်တအစဉ်ကလည်းအိဋ္ဌတရားအစုဘုံဒုက္ခတရားအစုဘုံအနတ္တတရားအစုဘုံကမှန်နေတယ်မှန်နေလိုက်တဲ့အချိန်ကကျတော့ဟ
ဟိုဘက်ဘဝမှာတည်ရှိတဲ့ယုံနာကဟိုဘက်ဘဝမှာပဲချုပ်ငင်းခဲ့တယ်ဒီဘက်ဘဝမပြောင်းဘူးဒီဘက်ဘဝမှာရှိတဲ့ယုံနာကြီးကတော့နောက်စိတ်တဲ့ခဏတစ်ခုကိုပြောင်းလားမပြောင်းဘူးသူခဏနဲ့သူယုံတဲ့ခဏနဲ့သူဖြစ်ပြီးပြတ်တယ်စိတ်ကလည်းနန္တရားတွေကလည်းသူခဏနဲ့သူဖြစ်ပြီးပြတ်သွားတယ်အဲ့ဒီလိုအသက်ဖြစ်မှုကိုမြင်တဲ့အတွက်ဟိုဘက်ကရုပ်တည်နံတွေကဒီဘက်ရုပ်တည်နံတွေနဲ့အကြောင်းအကျိုးဆက်ဆက်မှုရှိတော့လေဟိုဘက်ကရုပ်နံကဒီဘက်ကိုပြောင်းလာတာမဟုတ်ဘူးဆိုတာကိုကိုယ်တိုင်မျက်မှောက်ထွေးပေါက်သိတဲ့အတွက်အတ္တဒီဘဝတစ်ခုပြီးတစ်ခုအမြဲတမ်းပြောင်းနေပါတယ်မသိမပြောင်းပဲပြောင်းနေပါတယ်ဆိုတဲ့ဒီတတ္တရတိတိအယူဆကိုဒီနန္တတနီးကိုထွေးထွေးသိတဲ့တမ္မာတိတိဉာဏ်ကမပယ်စွန့်နိုင်ဘူးလားပယ်စွန့်သွားနိုင်တယ်ကဲနောက်တစ်ခုပစ္စယတောသတ္တဥဒိယမေယတတနေနအဗျာပါရဏယောပကတောဟောတိဓမ္မနာအဝတ္တဝတိဘာဝဝဘောဓတောပစ္စယတောအကြောင်းတရားအဖြစ်ဥဒိယမေယတတနေနဖြစ်ခြင်းပြည့်ခြင်းဥဒိယမေယသဘောကိုကျွမြင်ခြင်းဖြင့်အတ္တထိုယောဂဝဆရာယံတို့ရဲ့တန်တ၌အဗျာပါရဏယောအဗျာပါရဏိတိပကတောထိစ္ဆသာတိဟောတိဖြစ်၏အကြောင်းတရားအဖြစ်ဖြစ်မှုပြည့်မှုကိုရှုမြင်တတ်တဲ့ဥရိယဗျဒသနဉာဏ်အမြင်ကြောင့်ထိုယောဂဝဆရာယဟန်တို့ရဲ့တန်တမှာအဗျာပါရဏိထင်ရှားလာပါတယ်အကြောင်းတရားအဖြစ်ဖြစ်မှုပြည့်မှုကိုရှုမြင်တဲ့ဆိုတာကဘာလဲခဏခဏဘုန်းကြီးပြောနေတယ်မှတ်မိအောင်ထပ်ပြောမယ်အတိတ်ဘဝကပြုစုပြုတော်ခဲ့တဲ့ဝိဇာတနာဥပါဒသင်္ခါရကံအစရှိတဲ့အကြောင်းတရားတွေကြောင့်ဒီဘဝမှာခန္ဓာ၅ပါးယုတ်တရားနံတရားတွေထင်ရှားလာပြီးဖြစ်တယ်အလားတူပေါ့နော်အလားတူဆိုတော့ညကမပြောပြီးတော့ထပ်တော့နည်းနည်းပြောမှာအလားတူဝိဇာတနာဥပါဒသင်္ခါရကံအစရှိတဲ့အကြောင်းတရားတွေကအရကြမဲ့ဆက်ရောက်တဲ့အချိန်ခါမှာနောက်ထပ်တပံဘယ်တော့မှမဖြစ်သောချုပ်ချင်းလို့ခေါ်ဆိုအပ်တဲ့အနုပါဒនិရောဓသဘောအဖြစ်ချုပ်ချင်းခြင်းကြောင့်အကျိုးခန္ဓာ၅ပါးတို့လည်းပြိဋိဘန္ဒသုတိကိုနောက်ဆုံးထားပြီးတော့နောက်ထပ်တပံဘယ်တော့မှမဖြစ်သောချုပ်ချင်းဖြင့်ချုပ်ချင်းသွားတယ်ဒါကအကြောင်းတရားထင်ရှားဖြစ်ရင်အကျိုးတရားထင်ရှားဖြစ်တယ်အကြောင်းတရားချုပ်ရင်အကျိုးတရားချုပ်တယ်လို့မြင်တဲ့ဥဒိယပြဉာဏ်ကိုပစ္စယတောဥဒိယပြတတ္တဉာဏ်လို့ခေါ်ပါတယ်အဲ့တော့ဒီနေရာမှာခုနကအလားတူဆိုတာလေးကိုခွန်ကြီးနဲ့ပြောမယ်နော်ဘုန်းကြီးတို့အတိတ်ကပြုစုပြုတော်ခဲ့တဲ့ဝိသဒနာဥပါဒသင်္ခါရကံဆိုတာရှိတယ်အဲ့ဒီသင်္ခါရကံတွေကြောင့်ဒီဘဝမှာခန္ဓာ၅ပါးဖြစ်တယ်ဆိုတာလည်းပြောပြီးပြီပြောပြီးတော့အဲ့ဒီအဝိဇ္ဇာဏဥပါဒသင်္ခါရကံတွေကမြဲသလားလို့မေးတော့မမြဲဘူးသူတို့လည်းအနိစ္စတရားပဲနော်တနည်းတစ်ပုံအပြင်ပြောရင်တော့နံတရားတွေပဲအဲ့နံတရားတွေကရုပ်ကိုပြီးဖြစ်တဲ့အတွက်သူတို့နဲ့ပြီးဖြစ်တဲ့ရုပ်တွေပဲထည့်ရည်တွဲရင်ခန္ဓာ၅ပါးပဲအဲ့ဒီရုပ်တရားနံတရားတွေကလည်းဖြစ်ပြီးပြတ်တာပဲဒါပေမဲ့အရဟတမရောက်တဲ့အချိန်ခါကျတော့ဒီဝိဇ္ဇာဏဥပါဒနဲ့ခြုံငိမ့်သွားတယ်ဆိုတော့ဘယ်အဝိဇ္ဇာလဲဒီဥစ္စာတွေကမမြဲတဲ့တရားတွေပဲဖြစ်ဖြစ်ဟိုအရဟတမတိသူလိုက်မသွားနိုင်ဘူးလိုက်မသွားနိုင်ပေမဲ့လို့ပုံစံတူနေတဲ့အလားတူတဲ့ဝိဇ္ဇာနော်အလားတူဝိဇ္ဇာဏဥပါဒသင်္ခါရကံတွေကအရဟတမရောက်တဲ့အချိန်ခါမှာချုပ်ပြတ်သွားတယ်အလားတူဝိဇ္ဇာဏဥပါဒသင်္ခါရကံတွေချုပ်ပြတ်တယ်ဆိုတော့လေအဲ့ဒီအလားတူဆိုတဲ့အပိုင်းကတော့ဟိုနည်းနည်းအတ္တကရမြတ်ကဆန်းစစ်ထားပါတယ်ဘုန်းကြီးတို့အနတ္တမေကကုသိုလ်ဝိဇ္ဇာဏဥပါဒဏ်တွေကအကုသိုလ်သင်္ခါရကံတွေကတော့ကုသိုလ်လည်းရှိတယ်အကုသိုလ်လည်းရှိတယ်ကုသိုလ်နဲ့အကုသိုလ်ဒီစိတ်တက္ကဏတစ်ခုအတွက်မှာဗျံကျူဖြစ်နေတဲ့စွမ်းအားမရှိဘူးမရှိလေတော့အရဟတမေကုသိုလ်ဖြစ်တဲ့အချိန်ကမှအကုသိုလ်ကမဖြစ်ဘူးအကုသိုလ်တွေဥပါဒိမေအဖြစ်ဖြစ်တဲ့ဖြစ်နေတဲ့အချိန်ကမှလည်းအရဟတမေကုသိုလ်ကမဖြစ်နိုင်ဘူးမဖြစ်နိုင်တော့အရဟတမေကကုသိုလ်ကိုပယ်တယ်ဆိုတော့ကံဒီကိုပယ်တယ်တနည်းအားဖြင့်ဝိဇ္ဇာဏဥပါဒံသင်္ခါရကံဒီကိုပယ်တယ်ခြုံငိမ့်စေတယ်ဆိုတော့ဘယ်ဝိဇ္ဇာဏဥပါဒံသင်္ခါရကံလဲလို့မေးเสียရှိတယ်နော်အဒုတိယတက်ပါနော်သူကယုံနာတန်တအစင်မှာအောက်ကနေအလွှာတစ်ခုအဖြစ်နဲ့ဓာတ်ငွေသဘောအဖြစ်ကပ်ပြီးပါနေတယ်ဓာတ်ငွေသဘောအဖြစ်ကပ်ပါနေတဲ့အဒုတိယဓာတ်တွေကိုအရဟတမေကပယ်လိုက်တာပဲနော်ထိုချိန်ကမှဥပါတိမေအဖြစ်ထင်ရှားဖြစ်နေတဲ့ဝိဇ္ဇာဏဥပါဒံကိုပယ်တာတော့မဟုတ်ဘူးအဲ့ဒါအနုတ္တိယဓာတ်အနေနဲ့ကပ်ပြီးပါနေတယ်ဆိုတာကဘုန်းကြီးနည်းနည်းနားလည်လို့အောင်တော့တခုထပ်ပြောမယ်နော်တရားပင်တပင်စိုက်ထားတဲ့တရားပင်ကလည်းရင့်ကျက်လာပြီဆိုကြစို့နော်ရင့်ကျက်လာတဲ့အချိန်ကမှအသီးတွေကသီးလာပြီဒါပေမဲ့ဒီချိန်အသီးတုံးသွားပြီဆိုတော့အသီးတုံးသွားတဲ့အချိန်ခါမှာဒီတရားပင်မှာအသီးရှိသေးလားမရှိဘူးမရှိပေမဲ့လို့ရေမြေဥဒ္ဓအစတဲ့အကြောင်းကြားတွေညီညွတ်ခဲ့ရင်ဒီတရားပင်ကနောက်ထပ်တပံတကအသီးကိုမဖြစ်စေဘူးလားဖြစ်စေတယ်ဒီလိုဆိုရင်အသီးမရှိပေမဲ့လို့ဒီတရားပင်ထဲမှာအသီးကိုဖြစ်စေနိုင်တဲ့စွမ်းအင်တတ္တိတည်ရှိနေတယ်ဆိုတာကိုတော့လက်မခံနိုင်ဘူးလားလက်ခံရအဲ့ဒီစွမ်းအင်တတ္တိကဘယ်လိုနေလဲအခွန်ထဲမှာလား
Agare mala, Animala, Agaimala, Ayomala, Akamala, let me quite as if you have been Twinamala. But we have evident. The demon using it, and do need it. They are these and they got people that are good. Twilight, Titama, and they go busy in it, so I see this Lamakanamula, any bones and things, no? Yonathan and Zima Ganga, Uba give it out the yogi and nigga pinita, money. Tavimelo animal, so in that day, the cook and in a wizard and Uba and the Gara Ganuga Gabi Bahani. Any so in that day, Lego, Nudia Dadu, cover it, though the Gara Ganga, Nudia Mahubo, no? Wizard and Uba and Nudia Dad. Though the 8, the Garari name, Agudu Yariga, and Nudia Dad of China came at Temari. Ayo, can you judge? No, Belulelo, Miro, Nudia, a lot too needed. Two days Raga Boyo, but then dinner on the Negriga Gama missing Campabo. Gane Badabiro, and Tangraga, Inyama, Pusotare, Nanagriga Suraga, a young dear shit. Then Gara Diari, Ganigo, Turonzi, and Chinkane, a joke dear people, and Chinga, Dinago, Data, Nesa, Canadian Matu. Canadian Guaviare, but I'm Guadrelo Miro, Gava, Greenet, Chivido, the Guajan, Quetta Pare, no? Kavagari TV Guada Bone Bandelo, Pony Wutu, the Kun, and Tabio, Nenelli Lamiga Yalova, no? Lady did a Guada, giving Ramias of your Pone Alundi Bibi, giving Ramias of Jay, Shimo, Madran, Kimbi, Lumina, Shady Gale, Babino Danyaki, Edward Sudom Banfanire, giving Ramias and Galania, Yadi Ban, Simian Piro, Buhari. 20 years of Jarikan, Poema, when you break that Diagar, a mega lulin, the Gali Diapa. Then he mega lulina. Send a Gali to go with me, or Didumida Sendega, to get the teeth of it. Grevon Yazado, see the Uzarigo, Sulu Bilo, Mibana Bagwanandore, Cabo, no? Grevon Yazado, see the Uzarigo, Sulu Bilo, Dr. Dore, you did go on to Lepide. Zamini Goyati did Drogo to Lepide, Mijo Mobia and Drogon Lepide. The only thing of my diving Gramias of Yaga, the Gugala Piapi Omesro. To Umadan Gino Dore. Not that Gino Radagura, as you do me, as she and they Uri, somebody in the piece of Hugara. May I do get it anyway? Zamini Yanni, Uri, somebody in a piece of Nilo, Sika, Umadan Gino Doro, Duga Sensatele. Dilogo, Diago, Nabarmi Levy, Pip Bimes, Swing, Tessimangala, Chinilo, Mapin, Babu, Duga Cigarette. Don't be a Dumira, and don't be another Duga. Dogani Vito, we always have people to the Papa. Father, ladies in Gadero, Doreman Serveti of Rindo in it, and it's just not the Cupola and Moso Yoga, Dore Yoga. Dore Yoga in Gadero, Eddie Mosoga Nevito. Swear never. The mega lulinga, Dumida say they go be Tanga Vito, Luya Tanda Poli, you are go Biamiro Mosonet like that. Like the Vito, the Mosoga, Venelli, they don't have it was what that be. Capo, Tanga, no? A madam Gintanic can go to later, a lady in a Gavadi and dream of Yellow of it, believable material. The same as of ya, Piaggio Yossi Babi. Yellow of you, no? You know, the genius of your Piaggio Yossi Babi. Yogi donating Gamma, the people they don't know from Yashingale. The idea they will be the breed that you go, the idea of what your brother, so somebody say. I didn't think I'm the mega lulinga, Gonagalo, available for chocolate look at Yavido. Tauti Mavet, you go only to La Pipare. The king that you are the other among your BCM Judah, coaching Gamma Yago, then it to Don Cadoro, Nasaviaga, 2G. Meaning and if Madrid and Trojavino, I don't belong to Yagada. Living in it, but the teacher. Share ready to come up Yamadu, Tavila Pony Jodinaga. Do you put in your liga, do me that here they go, let me use a Lujuga message. The king had never a chini of machine and Muslim, you could eat in it, you get it, too long at it, Kali. And in Lady Genek, what in the jacket, too long at it, you can get Kapala at that. Konaga, Nudia Dangwe get the Digan Dangwe Liga, let me a Yona Danazima Kapala. No zone Guama, do Yana Yosi Kapa, not that. Come good, the Ninga kitchen, Chimpanzee. Nimiga, Mayo Malay Masa. My beautiful, no? The Ning and the Gamabu, and you beat it in Gama, I'm a down one of Maganga, they come in, no? I do good, Dima, good boy, Bioniga, Abjavara, Nive, no? A young dear wizard in a Uber and the Garaga, and Sajin, and young Jerry, Jinjapi, Jinja.
အကျိုးခန္ဓာ၅ပါးထင်ရှားဖြစ်ပုံကိုလည်းရှုတယ်ဝိဇာရဏဥပါဒံသင်္ခါရကံစတဲ့အကြောင်းတရားတွေကအရတ္တမဲ့ဉာဏ်ကြောင့်အတွင်းမဲ့ခြုံငိမ့်သွားတဲ့အခါပရိယောနိဗ္ဗာန်သုတိကိုနောက်ဆုံးထားပြီးတော့အကျိုးခန္ဓာ၅ပါးတို့လည်းအကျဉ်းချမရှိကိုယ်စိအောင်အနုပါဒနိရောဓသဘောအဖြစ်ခြုံငိမ့်သွားတယ်အဲ့ဒီခြုံငိမ့်မှုကိုရှုမြင်တဲ့အတွက်ထိုပုဂ္ဂိုလ်ရဲ့တဏ္ဍာမှာအပြာပါဒအနည်းကထင်ရှားလာတယ်